အားလုံးမင်္ဂလာပါခင်ဗျာခုတစ်ပတ် ACTC မှာပြောပြချင်တဲ့အကြောင်းအရာကတော့မိမိစီကို basement အဖြစ် AutoCAD drawing တစ်ခုသာရရှိလာတဲ့အခါမှာအဲ့ဒီပုံမှာကိုက assistant မှာတော့ AutoCAD ရုံးမှမတည်ပဲနဲ့ Civil 3D object တွေဖန်တီးမိတဲ့အခါကျရင် label style object style တို့မှာ standard တွေသာရရှိပြီးတော့ကိုလိုချင်တဲ့ style ကိုအလွယ်တကူပြောင်းလဲအသုံးပြုမိရတာမျိုးကြုံရလေးရှိပါတယ်။ iDrawing မှာပဲဆက်ပြီးတော့လုပ်ဆောင်မယ်ဆိုရင်မိမိလိုအပ်တဲ့ style တွေကိုတစ်ခုပြီးတစ်ခု create လုပ်ရတဲ့အတွက်အချိန်ကုန်လူပန်းနဲ့ဖြစ်လာပါတယ်။အဲဒါကြောင့်အခုလိုမျိုးAutoCAD ပုံရိုးရိုးတစ်ခုသာမိမိလက်ခံရတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့သုံးစွဲနေကြ template ဖိုင်ထဲမှာထည့်ထားတဲ့ style တွေကိုအလွယ်တကူရရှိနိုင်အောင်ဘယ်လိုအသုံးပြုမလဲဆိုတာပြပေးသွားမှာဖြစ်ပါတယ်။အဲဒီတော့ဒီကကျွန်တော်ဒီမှာ empty road to go ဆိုတဲ့ပုံလေးကိုဖွင့်လိုက်ပါမယ်။ဆိုဒီပုံလေးကတော့ကျွန်တော်တို့ဒီမှာ1ချိုး40ဆိုတော့ဒါကမီတာစနစ်နဲ့ပဲအသုံးပြုထားတဲ့ပုံပေါ့နော်ဟုတ်ပြီကိုကဒီပုံလေးကိုကြည့်ပြီးတော့လှုပ်ဆောင်နေစဉ်မှာlocation စစ်ပြီးသွားပြီပေါ့နော် location စစ်ပြီးသွားတဲ့အချိန်မှာကိုကဒီမှာ point ချလိုက်တယ်ဆိုပါစို့ဆိုတော့ point ချလိုက်တယ် point ချလိုက်တဲ့အချိန်မှာကိုကဒီပြီးသွားတဲ့အချိန်ကျတော့ဘာမှလည်းပေါ်မလာဘူးပေါ့နော် close pattern ထဲမှာတော့သွားကြည့်လိုက်တော့ point တွေရှိရဲအဲဆိုကျွန်တော်ဒီက display style မှာများရှောက်ထားသလားလို့ကြည့်ဖို့အတွက် point group or point property ကို right click ထောက်ပြီးတော့ property ဝင်လိုက်မယ်အဲဆိုဒီမှာတွေ့ပြီနော် standard point level style မှာ standard အဲဆိုတော့ကျွန်တော်တို့ကဒီ standard ကပြင်ဘာမှရွေးချယ်လို့မရတာတွေ့ရမယ်ဒါက point မှာကျုံရတဲ့ဟာပေါ့နော်အဲ့လိုပဲကိုကဒီဆိုပါစို့ alignment တစ်ခုဖန်တီးမိရဆိုရင်လည်း alignment မှာလည်းဒီလိုချင်တဲ့ style မှာပါဝင်မယ်ဒီ alignment style မှာပေါ့နော် standard တစ်ခုရတာရှိတာကိုတွေ့ရမှာဖြစ်တယ်အဲဆိုတော့ဒီကိုလိုချင်တဲ့ style တွေကိုတစ်ခုပြီးတစ်ခုလှုပ်ဆောင်နေရမယ်ဆိုရင်ချိန်ကြာနေတယ်ပေါ့နော်အဲ့လိုခံမျိုးမှာဆိုရင်ကျွန်တော်တို့ဘယ်လိုလှုပ်ဆောင်နိုင်မလဲဆိုတာတွေကိုဒီမှာပြသပေးမှာဖြစ်ပါတယ်အဲဆိုတော့ကိုလိုချင်တဲ့ style တွေကိုကျွန်တော်တို့ကဒီ drag and drop နည်းနဲ့ကူးထည့်လို့လည်းရတယ်အဲ့ဒါလည်းနည်းနည်းအချိန်ကြာတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီထက်မြန်တဲ့နည်းလေးတစ်ခုရှိတယ်အဲဆိုတော့အခု drag and drop နည်းကိုအရင်ပြပေးပါမယ်အဲ့လိုလုပ်ဖို့အတွက်ကျွန်တော်နေယူကနေပြီးတော့ကျွန်တော်တို့ဒီ metric and CFDWD ပေါ့နော်ဒါကိုအရင်ဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ကဒီ template ဖိုင်ထဲမှာကျွန်တော်တို့လိုချင်တဲ့ style နဲ့အကုန်ပါဝင်မိတာဖြစ်တယ်အဲဆိုတော့တေချာသွားအောင်ကျွန်တော်ဒီမှာဆိုရင် point လေးတစ်ခုထည့်ကြည့်မယ်နော်ဟုတ်ပြီဒါဆိုရင်ဒီမှာ
3D point ခုရှိတာတွေ့ရမယ်ဒါ drawing 2ထဲမှာပေါ့နော်အဲဆိုတော့သူ့ရဲ့ point group property ကနေသွားပြီးတော့ style လေးတွေကိုထပ်ပြီးတော့စစ်ကြည့်မယ်နော် AutoCAD property ကိုမလို့ပိတ်လိုက်မယ်စကဟန်နေလို့ခဏလေးစောင့်ပြပါနော်zoom extend zoom ဘာညာတော့အလုပ်လုပ်တယ်ဒီဘက်ကကျွန်တော်အလုံးမလုပ်ဖြစ်နေနော်ဟုတ်ပြီပြရပြီပေါ့နော်အဲဆို point group property ထဲဝင်ကြည့်လိုက်မယ်ဆိုဒီမှာ basis အစရှိတဲ့ကိုလိုချင်တဲ့ style တွေပြောင်းလဲအသုံးပြုလို့ရတာတွေ့မယ်နော်အဲဆိုတော့ဒီလို point style ရော label style ရောတာကျွန်တော်တို့ကဒီတစ်ခုချင်းကိုသုံးပြုခြင်းတွေများကိုလိုက်ပြီးတော့ဖန်တီးရမှာဆိုရင်အချိန်အများကြီးပေးရမှာဖြစ်တယ်အဲ့ဒီအတွက်ကိုသုံးပြုလို့တဲ့ style ပေါ့နော်ဒီမှာဆိုရင်လည်း elevation and description စသဖြင့်ဒါတွေကိုတစ်ခုချင်းလိုက်ဖန်တီးနိုင်မယ်ဆိုရင်ပို့ပြီးတော့ချိန်ကြမယ်အဲ့တော့ကျွန်တော်ဒီဟာကိုဘယ်လိုလုပ်ဆောင်မလဲဆိုတော့ပထမနည်းလေး drag and drop နည်းလေးကိုပြောပြပေးခြင်းနဲ့အဲ့ဆိုကျွန်တော်ဒီကပထမဆုံးဒီ view ထဲကိုသွားမယ်နော် view ထဲကိုသွားပြီးတော့ကျွန်တော်ဒီမှာ time particle လေးကိုဖွင့်လိုက်ပါမယ်ဒါ time particle လေးသုံးဖို့ time horizontal လေးမိမိနဲ့တည်းရအောင်ဖွင့်လို့ရပါနော်ပြီးသွားရင်ကျွန်တော်တို့ပြောင်းလဲခြင်းနဲ့ဒီမူရင်း source drawing ကိုအရင်အဆုံး edit လုပ်မယ်နော်မူရင်း source drawing ကကျွန်တော်တို့ drawing 2ဆိုတဲ့ဟာဒါ style တခါတည်းအများစုပါဝင်မိသားဖြစ်တဲ့ template ကနေဖွင့်ထားတဲ့ဟာ source drawing ဖြစ်သုံးမယ်ပြီးတော့ကျွန်တော်ဒီက setting tag ကိုသွားမယ်နော် setting tag ကိုသွားတဲ့အခါကျဒီက 2 space မှာ drawing 2ဆိုပြီးတော့ edit drawing က drawing 2ဖြစ်နေတာတွေ့ရမယ်နော်အဲ့ဒီထဲမှာကျွန်တော်တို့အခုက point ရဲ့ style တွေကိုပြောင်းထည့်ခြင်းလဲဆိုရင်အရင်ဆုံး point style point ကဖြန့်ချပြီးတော့ point style ပေါ့နော် point style ထဲမှာကျွန်တော်တို့ဘယ်ဟာကိုယူမလဲ basic benchmark အစရှိတယ်အဲဆိုကျွန်တော် basic ကိုအရင် copy ကူးလိုက်မယ်နော် basic ကိုကျွန်တော်ဒီမှာဖြည့်ပြီးတော့ဖြည့်ဆွဲသွားမယ်နော်ပြီးရင်ဒီက destination drawing ပေါ့နော်လက်ခံ drawing စီမှာကျွန်တော်ဖြည့်ထားတဲ့ clip လေးကိုလွှတ်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီဘက်ကိုရောက်ရှိသွားပြီဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာ edit drawing ကဒီဘက်က MDL road topo တွဲကျင်ဆိုရတာဖြစ်သွားပြီเนาะနောက်ထပ်တစ်ခု copy ထပ်ကူးဖို့ဆိုရင် source drawing ကိုပြန်ပြီးတော့ edit လုပ်ပေးဖို့လိုတယ်အဲ့ဒီအတွက်ဒီက drawing 2ပေါ်မှာကျွန်တော် click ပြန်ထောက်ပေးမယ်နောက်ထုံးစံတိုင်းပဲ setting ကိုသွားပြီးတော့ point style ကိုဖြန့်ချမယ်ဒီတစ်ခါကျတော့ကျွန်တော်ဒီ benchmark ကို copy ကူးလိုက်မယ်เนาะအဲဒါဆိုတော့ copy ကူးလို့ရမှာ left click ဖြည့်ပြီးတော့ဆွဲသွားမယ်ပြီးရင်လက်ခံ drawing ရောက်တဲ့အခါကျ left click ကိုလွှတ်လိုက်မယ်ဒါဆိုရင်နောက်တစ်ခု copy ကူးပြီးသွားပြီအဲနောက်ဒီ drawing 2ဆိုတဲ့ source drawing ကို click လုပ်ပြီးတော့ edit ပြန်လုပ်မယ်ဒီတစ်ခါကျရင် label style ကူးမယ်เนาะအဲဒါဆိုတော့ point ကိုဖြတ်ချပြီးတော့ point label style အဲဒီမှာ description only ကို copy ကူးသွားမယ်အဲဒါဆိုတော့ description only ကို click လုပ်ပြီးတော့ဖြ
piece ဆွဲသွားမယ်လက်ခံ drawing ပေါ်မှာ left click ကိုလွှတ်လိုက်မယ်ဒါဆိုရင်နောက်ထပ် copy ကူးခြင်းတစ်ခုပြီးသွားပြီနောက် drawing 2ဆိုရဲ so drawing ကိုပြန်ပြီးတော့ edit လုပ်မယ်ဒီတစ်ခါကြာရင်ကျွန်တော်တို့ဒီ multiple ကူးလို့ရတာစစ်ကြည့်မယ်နော်ဆိုပါစို့ဒီက description ကူးပြီးသွားပြီဖြစ်တဲ့အတွက် elevation and description elevation only အစရှိတဲ့ဟာကိုကျွန်တော် control နဲ့ပြီးတော့နှစ်ခုယူလို့ရမလားကြည့်ရမရဘူးเนาะ shift နဲ့ပြီးတော့သုံးခုရမလားကြည့်ရမရဘူးအဲဆိုတော့တစ်ခုချင်းစီ copy ကူးပြီးဒါကမိမိကိုယ်တိုင်ဖန်တီးပြုလုပ်တာထက်တော့ပုံမြင်မယ်သို့တော်လည်းကူးချင်တဲ့ style များရင်များသလိုထိုက်တဲ့အချိန်တစ်ခုတော့ပေးရတာတွေ့ရမှာအဲဆိုတော့ဒီဟာကိုပုံမြင်တဲ့နီးလန်းလေးကိုကျွန်တော်တို့ထပ်ပြီးတော့ပြောပြမယ်အဲ့လိုမပြောပြခင်ကျွန်တော်တို့ဒီကူးလာတဲ့အာကဒီထဲကိုတကယ်ရောက်တာဟုတ်သလားအရင်ဆုံးစစ်ကြည့်မယ်เนาะအဲဆိုတော့ဒီက edit drawing မှာ empty arrow ကိုကျွန်တော်ယူထားပါတယ်ပြီးတော့ prospector သွားမယ်နောက် point group ပေါ်မှာ right click ထောက်ပြီးတော့ property ဝင်မယ်ပြီးတော့ standard အပြင်ပါသေးတယ်ဒီမှာကျွန်တော်တို့ကူးထားတဲ့ basis နဲ့ attachment နဲ့ဆိုတာကိုတွေ့ရမှာเนาะ basis ကိုရွေးလိုက်မယ်အဲ့လိုပဲ point level style မှာလည်းကျွန်တော်တို့ကူးထားတဲ့ description only ဆိုတာကိုတွေ့ရမယ်အဲဆိုကူးထားတဲ့ style လေးတွေကိုစမ်းသုံးကြည့်လိုက်မယ်เนาะ okay ပေးလိုက်မယ်zoom toကျွန်တော်တို့ကပိတ်ထားတဲ့ layer ရအောင်တယ်ထင်တယ်เนาะအဲဒါဆိုကျွန်တော်ဒီဟာကိုအခု last point layer လေးကိုကျွန်တော်ဖွင့်ထားလိုက်မှာ current object လေးskin နဲ့ကြည့်ယူလိုက်မယ်Okay skin နဲ့ကြည့်မှပဲထွက်လာတော့တာเนาะဒီမှာ GRD ဆိုတာတွေ့ပြီကျွန်တော်တို့ထည့်ထားရပါပေါ့เนาะအဲ့လိုပဲဒီအောက်မှာလည်း GRD ဆိုတာတွေ့ပြီအဲ့ဆိုတော့ကိုကGR ကိုလက်တွေ့အသုံးချလို့ရတယ်ဆိုတာလည်းတွေ့သွားပြီအဲ့လိုမှမဟုတ်ဘဲနဲ့ကိုကဒီ drawing file တစ်ခုလုံးကို template style ဆုံးပါတဲ့အထက်မှာထည့်သွင်းခြင်းနဲ့ဆိုရင်ကျွန်တော်တို့က insert ခေါ်ထည့်ပြီးတော့ထည့်သွင်းနိုင်ပါတယ်အဲဆိုဒီပုံလေးကိုအရင်ပိတ်လိုက်မယ်နော်စစ်မလားမင်းရင် no နဲ့မစစ်ဘဲနဲ့ပိတ်လိုက်မယ်အဲဆိုတော့ဒီ drawing 2ကတော့ဒါဒီလက်ရှိရှိပြီးသားအစမ်း point လေးကိုကျွန်တော် erase နဲ့ဖြတ်လိုက်မယ်နော်ဟုတ်ပြီအဲဆိုတော့ဒီအများဆုံးနည်းပေါ့အများဆုံးနည်းရဖို့ဆိုရင်ဒီက insert tab ကိုသွားမယ် insert tab ကိုသွားပြီးတော့ဒီက insert block ပေါ့နော် insert block more option ပြီးသွားရင်ဆောနာကျွန်တော်တို့ဒီ AutoCAD ပုံအဲ့ဒါကိုသွားပြီးတော့ယူမယ်သူရဲ့ drawing file location လေးကိုကျွန်တော်တစ်ချက်ကြည့်လိုက်အောင်ပါနော်အဲဆိုတော့ကျွန်တော်ဒီမှာ file page လေးကိုတွေ့သွားပြီအဲဆိုတော့ insert ထဲကနေထပ်ပြီးတော့ထုတ်ယူမယ်insert more option
ပြီးသွားရင် Sona Panpat ပေါ့နော် Theta T short ဟုတ်ပြီနော် MTA road တပို့တွက်ချန်2019 open အဲဆိုဒီကကျွန်တော် unit skill factor တွေမသုံးတော့ဘူးเนาะဒီမှာဟိုပဲပြချင်တာဖြစ်တဲ့အတွက်နောက်ဆိုတော့ပြီးတော့ဒီမှာ explore လုပ်မယ် okay အဲဆိုတော့ဒီတိုင်းမှာ okay ပဲနှိပ်လိုက်တော့မှာเนาะဟုတ်ပြီအဲဆိုရင်ခဏစောင့်ကြည့်မယ်ဆိုရင်ဒီမှာရလာပြီပေါ့နော်ရလာပြီဆိုရင်ကျွန်တော်ဒီက zoom extend လောက်ကြည့်လိုက်မယ်ဒါ scale ချိန်ထားတဲ့အတွက်ဒီလိုလေးတော့ဖြစ်နေတယ်နော်အဲဆိုတော့ကျွန်တော်တို့ဒီမှာ Sona အတိုင်းပဲ point ထည့်ကြည့်မယ်ပေါ့ဟုတ်ပြီနော်ဒီမှာအခုကိုသတ်မှတ်ထားတဲ့အတိုင်း style ဆုံးပါဝင်တာတွေ့ရမယ်ဆိုပါတော့ဒီနှစ်ခုကိုဖန်တီးလိုက်တဲ့အချိန်မှာ all point group ထဲကိုရောက်သွားမယ် all point မှာ right click ထောက်ပြီးတော့ property ကနေပြီးတော့မိမိနဲ့တက်တဲ့ style နဲ့ပြောင်းလဲအသုံးပြုနိုင်မှာဖြစ်တယ်ဒါဆိုရင်မိမိတို့စီကိုတာမန်ရိုးရိုး AutoCAD ပုံတစ်ခုသာရောက်ရှိလာတဲ့အချိန်မှာဘယ်လိုပြီးဒီနည်းလေးကိုအသုံးပြုပြီးတော့ style ဆုံးနဲ့ပါဝင်တဲ့ Civil 3D drawing တစ်ခုဖြစ်အများဆုံးဖန်တီးနိုင်မှာဖြစ်ပါတယ်ဒီတစ်ပတ်တော့ဒီလောက်နဲ့ပဲပြန်နာခွင့်ပြုပါကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာနောက်တစ်ပတ်မှာလည်းဘယ်လိုအကြောင်းအရာတွေကိုတင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုပေးကြဖို့အတွက်မေတ္တာရပ်ခံပါတယ်